အားလုံးပဲမင်္ဂလာပါခေဆန်ဖိုက်ကနေပြန်လဲကြိုဆိုလိုက်ပါတယ်အောင်လာအဆန်ကိုအနိုင်ယူမယ်လို့ကြောင်းဝန်လိုက်တဲ့အာဒိုဂန်ပွဲတွေမထိုးရတာကြာပြီဖြစ်တယ်မြန်မာစပယ်အောင်လာကတော့လက်ရှိမှာပွဲတွေထိုးသက်ခွင့်ရဖို့ဝမ်ကိုတောင်းဆိုထားပါတယ်ဒီကနေ့ကပဲဝမ်နဲ့စာချုပ်သေးချုပ်ဆိုခဲ့ကယခုနေ့မှာပွဲပြဖို့အခြေအနေကောင်းနေပေမဲ့လက်ရှိမှာတရားဝင်ကြေညာထားတာမျိုးလည်းမရှိနေပါဘူးဒါပေမဲ့အောင်လာအချမ်းမြကပတ်စင်ကိုအကွင်းအတွက်ဂျာပွဲတွေထိုးသက်လာရပွဲရှိကလက်ရှိမှာတော့ရှာမေးအာဒိုဂန်ဟာဖြစ်လာနိုင်ပွဲရှိနေတဲ့ဖိုက်တာတွေကတူဖြစ်ပါတယ်ဒါပြင်အာဒိုဂန်လည်းအွန်လိုင်းနဲ့ပွဲတဲဖြစ်ခဲ့မယ်ဆိုရင်ကျင်းတဲ့ပေါ့အနိုင်ယူပြမယ်လို့ကြောင်းဝါထားခဲ့ပူတာပါကျွန်တော်ကတော့ဘယ်ဖိုက်တာကိုမဆိုအနိုင်ယူဖို့အစဉ်တင်ပါပဲရာနီယာပဲဖြစ်ဖြစ်အွန်လိုင်းပဲဖြစ်ဖြစ်ကျွန်တော်ထိတ်လန့်နေမှာမဟုတ်ပါဘူးအွန်လိုင်းဆိုရင်တော့ပို့ပြီးတော့အနိုင်ယူဖို့လွယ်ပါလေလို့အရင်တစ်ခေါက်အင်တာဗျူးမှာတုန်းကဖြေကြားထားခဲ့ပူပါလိဒါပြင်ဒီတစ်ခေါက်မှာလည်းအာဒိုဂန်ကကျွန်တော်တရင်နေကြပါလိကျွန်တော်နဲ့အွန်လိုင်းလူပွဲရမဖြစ်နိုင်စရာတော့မရှိပါဘူးသူ့ပွဲတွေကိုကျွန်တော်ကြည့်ပူပါလိသူကအရန်ကောင်းတဲ့ဖိုက်တာပါပွဲပြစ်လာမယ်ဆိုရင်လည်းရင်းတော့ခုံပြီးပါလိဒါပေမဲ့လော်လော်နဲ့အနိုင်ယူနိုင်လိမ့်မယ်လို့တော့ထင်ပါတယ်ကျွန်တော်အစွမ်းတွေကိုပြသခွင့်ရဖို့စောင့်နေပါတယ်လို့ဖြေကြားခဲ့တာဖြစ်ပါတယ်။အော်လားလက်ရှိမှာပွဲတွေဝင်နေတည်ပေမဲ့ training မပြတ်ကြိုးစားနေကပွဲတဲ့ပေးမဲ့ပေါ်ဆောင်တိုင်းနေလျက်ရှိပါတယ်။အော်လားရှမေးရတို့ကံပြင်း Rania Director တို့ Vitaly Vitash တို့နဲ့လည်းပွဲပြန်ဖြစ်ဖို့တရင်တွေဖြစ်နေပါတယ်။ Raider တို့ကရော Bay Fighter နဲ့ထိုးစေခြင်းလဲဆိုတာကိုပြောပြပေးခဲ့ပါဦး။ချုံမဲထကြုံရပြန်တဲ့ Chin Fighter Tiatan Tiatan ကတော့ပရမချီမှာပြိုင်ဘက်ခွန်လေးကို TKO နဲ့ရှုံးလင်းခဲ့ရပါတယ်။အရာမောင်ရောတက်ရွယ်ရောတာပေမဲ့ Chin Fighter ကြီးကတော့အနိုင်မယူနိုင်ခဲ့ပါဘူးအစောပိုင်းချိန်ထိခွာလေရဲ့ပြားပေးကစားတာခံခဲ့ရတဲ့တီယထန်နောက်ထောင်ချောင်းထိုးခံခဲ့ရတာလဲကျသွားခဲ့ပြီးဒိုင်းကဝင်တားခဲ့ပါပြီဒီပုံမှာလဲတီယထန်ကဒိုင်းတားခဲ့တာဆိုရဲဆိုပြီးဝေဖန်ခဲ့ပါသေးတယ်ဘာလို့လဲဆိုတော့နောက်ထောင်ပြည့်အောင်ရုပ်ချိုးပြက်လဲကျတာမဟုတ်ပဲဒိုင်းကဝင်တားခဲ့လို့ပါ Chin Fighter ကြီးကကြိုးစားပေမဲ့အရန်ကြီးပါရမီမပါလာခဲ့ပါဘူးချုံမဲတွေစံနေပြီးလက်ရှိမှာရုန်းကန်နေရပါပြီဘာပဲဖြစ်ဖြစ်နောက်လာမယ့်ပွဲတွေမှာနိုင်ပွဲတွေများများရပါစေလို့ဆုတောင်းပေးပါတယ်ပြိုင်ဘက်နှုတ်ထွက်သွားကြလို့ပွဲပြတ်သွားကြတဲ့ Chin Fighter လေး Joshua Ban ။ဒါမဲ့ April 6ရက်နေ့မှာကျင်းပမဲ့ UFC Fight Night ပြိုင်ပွဲမှာ Brazil Fighter Luka Rocha ကိုလူသားတို့ဝင်ကစားပေးဖို့တည်ထားပေးခဲ့ပေမဲ့ Luka Rocha ကနှုတ်ထွက်သွားကြလို့ Joshua Ban ရဲ့ပွဲပြတ်သွားခဲ့ပါပြီ။ပွဲကစားဖို့ကကိုယ့်ရဲ့ဝိညာဉ်ခံတာလိုတော့တာအကြောင်း UFC ဘက်က Joshua Ban ကိုစားတို့ဝင်ကစားပေးဖို့လူပန်ဒီပေးနိုင်ခြင်းမရှိတော့ဘူးလို့ပဲမြင်မိပါတယ်။ပွဲစိတ်စိတ်ထိုးခြင်းနဲ့ Joshua Ban အတွက်တော့အခွင့်အရေးတစ်ခုဆုံးရှုံးသွားခဲ့ရပေမဲ့ကျွန်တော်ကတော့ပွဲပြတ်သွားတဲ့ပေါ်သဘောချမိတယ်။ဘာလို့လဲဆိုတော့ Joshua Ban ရဲ့အနေထားကလက်ရှိ Flyweight တန်းရဲ့ Ranking Top 15နဲ့က Fighter တွေနဲ့ပဲတွေ့တင်နေပြီဖြစ်တယ်လို့နောက်လာမယ့်ပွဲအတွက်လည်းပြင်ဆင်ချိန်ပိုရသွားလို့ပါဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးခဲ့လို့အားလုံးကိုကျေးဇူးတင်ပါတယ်နေ့တိုင်းဒီလိုဗီဒီယိုတွေကိုခေတ်ဆန်းဖိုက်မှာတင်ဆက်ပေးနေပါပြီအားလုံးကျေးဇူးပါ